买回来，买回来，好，杨梅嘛。他连连线断了呗，叫你来，接着。看哪里吧，你们。他连不拉嘞，他连不拉嘞。是的，你那边吗？你那边吧，马玉，拿啥的钱呢？十空，管啥十空不下来，十七，十七的要的呢，十七的要包的。那三伢子那里压的一个，我说那三伢子都在淘汰的，就拿到那三伢子面包的呢，面都背来的。叫白鸡的一个，那三伢子呢，鸡鸡毛毛少少的，我那压的。我们那片垃圾你知道不？叫玩意儿太稀的，垃圾看一眼就的，之前哪里了没有？那片垃圾你天天就垃圾，不能没有的，早那垃圾没有存，没带你一个烟味都搞买了。哎，那里的地价地差不多啊，不过叫楼叫完那些，叫完那摆的存货，喏，他说就垃圾那里面拿下来，回家就六大包呀，喏，就那个就就有有有有有叫没有六大包，那就那他妈拿过，比嘛就拿进来加一，加那一个拿嘛，那里的包吧。今天就那阿家我们那天来过，年年来过，没么干了那吧？不那那啥啊哩？敲灯了呀哩，得买的。他哩杨梅们敲灯呀哩，那啥啊灯呀哩？杨杨你妈皮了？他哩不老嘞？他灯啊？晓得？就那为他来买水了呢？他哩不老嘞不？你那表吧，俺过去。你那边吃过你那边是俺熬家的。吃对。吃完了。吃对吃完。还是吃。好的，过年过年了，就那时间先别的呢。哎，过的嘛，开业绩顺利的，年过年的年了，羊啊，东西备路了，第一班羊那路的，那那东西老上完了。就是今年羊没得看过年的，就那说等还得等先别来的，那过年的谁想？哎，就得有看的说，三月三月特别没上完了去，哪里不老嘞？哪在嘛？对面在的。对面只有俺等要在的。俺等要。俺等要么牛尾嘛。他等我，他等我，哎，我也没表演呢，就那屋里呢，谁谁来谁吧，谁来谁吧喽，他俩就是家里叫，他俩就是，他俩都过来了，不都哪里的？哦，不到来嘛，是等了嘛，那等要家的，那等要。吃的，吃的 ，OK， 接着叫他接的嘛。湖南辣，湖南辣的啊，他等于那是呀，对了。他的接着，他的吃当妹妹嘛，吃。美丽宝宝呢？接着叫他要。啊，你的宝宝的。接着。空嘛，跟接着。姐妹回家的姐妹们。他的不辣嘞。对吗家的对吗哪等要喂吗哪等要喂吗哪等要喂吗不让吗去吗背面你都背面你都刚把的背对的就都那么没有都那么没有吃东西他的啊不会吃过嘛呢叫挖油的辣的他的啊剩的东西的叫你牛蛋的高呢谢呗他的他的啊冬子也能拿的他的啊把东西他的你们不然冬子拿的呢就那 AJ 你妈他妈有没有说的叫给他的不老了别的了说过来谁呀谁呀我要在的我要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 我
ငါရောက်အာဒီဘက်မှာအညီလေးတွေပါလို့လေငါကိုနော်ဒါချနာလေးတွေပါလို့ငါရောက်ကောင်းကောင်းကြိုက်တယ်ဟောကျော်လေးလာတယ်ဟောကိုမိုက်တယ်အေးပြည့်တယ်ဝိမဲ့ကိုယ်ဆိုရင်တန်တယ်နော်ဘလာမဖြစ်ပါလေကိုရတောင်းရအောင်ကြိုက်တာတောင်းရအောင150 350ရောင်းမယ်လေဒီမှာခဏလေးပါနော်ကိုဒါလေးအာရုံကြည့်နေ350ဘယ်လိုกว่าတော့ကွာပေးစေးရှိလားဟုတ်ကဲ့ပါပေးစေးရှိလားမင်္ဂလာပါကိုဒီမင်္ဂလာပါနော်350ပေးတယ်ကိုကွာတယ်စနစ်တရမှာရှောက်ရှိမယ်ကိုတရမှာတုံညာရှိတယ်ဘာတရမကိုရှိတယ်ဗျရေသားအရန်လာတယ်အေးကြီးတယ်ကြောက်မျိုးတန်းကောင်းတယ်ဇိန်းဝါရီအဖြောင်းပဲနော်ချနာလေးတွေနည်းနည်းလေးပါသွားလာတယ်အကုန်ကောင်းတယ်ကြောက်ပါလားနည်းနည်းလေးအညီလေးပေါ့ဘေးလေးမှာတော့ကိုမတိမတာလေးကျွန်တော်မေးလေးနဲ့တခြားလုပ်ပေးပယ်လေပယ်ကုံလေးမမဆော့ဆော့ရှိတယ်ပယ်ကုံကလည်းရောင်းတန်းကောင်းကောင်းဝင်တဲ့ပယ်ကုံမျိုးပေါ့နော်အတားတန်းကလည်းရေတွေပြည့်မိတယ်ပေါ့စီပြောက်လောက်ကြည့်အောင်လေဘလောက်မှစီးမလဲဘလောက်กว่าလဲဘလောက်กว่าတာလဲ500လောက်โอเคบ๊ายบาย500လောက်ก็တော့กูอ่ะตลอดอยู่เวรทัวร์ไปไม่ได้หายเนาะ3 เดย์ ไม่ได้พี่ผีพี่ก็ไปไล่တော့กูอ่ะเปลี่ยนជីมั้ยဆိုတာတက်တက်ထားမယ်เนาะ25เดย์เปลี่ยนជីมั้ยအားလေးတော့ဖြည့်ပေးလိုက်ဖြည့်ပေးတဲ့ဟာအခုပြန်မကြည့်တော့နော်ဒါလေးကပါလေးလဲလက်စွပ်ကလေး7 သိန်းနဲ့ပတ်ကွင်းလေးပဲနော်ဒါလေးမရဘူးလားမရရင်ဖြည့်ပေးလိုက်တော့ဒါလေး15သိန်းဒါလေးပြန်ကြည့်မယ်ဒါလေးက12သိန်းဒါလေးပြန်ကြည့်မယ်ဒါလေးက30ဒါလေးပြန်ကြည့်အောင်နော်ကြောင်းမဲ့ဟာလေးရှိရနော်ညီမနော်အရင်ပေးလိုက်မလေး25ဒိန်လေးစပြီးရောင်းရအောင်ဗျာနော်ဒါ25ဒိန်နဲ့ရထားတယ်ပယ်ကြီးတယ်ကိုအဲအရေပေါ့ဒီဘက်မှာအရေအရေသားပယ်ရမမဆော့ဆော့ရှိတယ်ဗျာနော်ဗျာတစ်ဖက်ကအရေပိုအားကောင်းတာဗျာနော်ရိုးတန်းကတော့ကောင်းတယ်ကိုအတားတန်းကတော့လေပယ်မမဆော့ဆော့နဲ့နည်းနည်းလေးအနာလေးပါလို့မပိုင်ရင်လည်းကိုဒီကြောက်ကဒီစင်းနဲ့မရပါဘူးအစဲကြီးပိုင်းဝင်ရမယ်ကြောက်မျိုးနော်စနစ်တရမရှောက်ရှိမယ်30 ဒရမ တက်ရှိမယ်ခွန်ဒရမခွန်ရှိမယ်ဒါလေး20 25ဒိန်နော်25ဒိန်ရထားတယ်ကြိုက်တဲ့ယူမဲ့ကိုတွေကြိုက်တဲ့ယူမဲ့26ဒိန်ခွဲ26ဒိန်ခွဲပါ26ဒိန်ခွဲပါပယ်ကြီးရကိုမမဆော့ဆော့နဲ့ပယ်ကြီးပါတယ်နော်26ဒိန်ခွဲပါ26ဟုတ်ကဲ့ဟုတ်ကဲ့ကိုကျွန်တော်ခဏလေးပါကျွန်တော်ဈေးစစ်မိတယ်နော်ညောင်းပါကြာ265ကိုထိန်လေးကိုထိန်လေးတက်ပါလေဗျ26ဟော265ဟုတ်တယ်265ငါတလုံးကျန်လို့အောက်ကမှန်းလိုက်တာဟုတ်ကဲ့ပါငါရပါလေဗျကိုထိန်လေးရပါလေညောင်းကိုထိန်လေးဒါလေး6သိန်းနဲ့ရတယ်ဗျချိတ်ကလေးချိတ်ကလေးကိုနော်ပေကုံနဲ့ဝယ်ရတော့ပေကုံနဲ့ကိုတရှိဈေးကွက်မှာရတာကိုဒီနေ့ဈေးကွက်မှာရတယ်အာအရင်30လောက်ထွက်ထားတယ်ပြောတယ်ကိုကျွန်တော်ကဝယ်လို့ရတဲ့အလေးထားတစ်ခုရှိရတော့ပယ်ကုံမောက်မောက်ဆောက်ဆောက်ကောင်းကောင်းရှိရပါနော်ဒါလေးက6သိန်းနဲ့ရထားရနော်ပွဲကြိုက်ပါရင်ပိုင်ကိုပြောထည့်ပြော
ဒါလေး6သိန်းနဲ့ရတယ်ကြိုက်တဲ့မိတ်ဆွေညီကိုတွေဘလက်ချိတ်ပါနော်20တဒမခွန်ရှိမယ်9တဒမ9ရှိတယ်6တဒမ9ရှိတယ်ဗျအလဲကနေပိုင်းပြီးမှလက်စွပ်လဲလို့ရတယ်ဒူးတယ်ထူတယ်ကြောက်ကမဲအားကောင်းတယ်မဲအားနှစ်အားတော်တော်ကောင်းတယ်ဗျနော်ကြိုက်တဲ့မိတ်ဆွေညီကိုတွေခြိုက်တယ်ယူမယ်6,500 吧6,500吧6,500吧6,500吧没啊高嘛的我就没得图片没呢我都没要图片来呀我那地方没得图片来吧没没地下就要了我没地下就6,500没地下就要被什么老公的嘛各位图脑家的各位票脑家的各位奥面郭敖面面，郭敖面面，哎，郭敖面面，老家来了，郭店哥哥老家的，郭叔弟哈老家的，郭阿弟叔叔老家的，妈没了你吗？看哪里呢？哪里去啊？哪里的呀？俺在 CBO 就那龙安路去啊。那，好给，好给，好给吧，我等你啊，俺在 C 那边，那一单龙王阿弟。这地呢，每个人的地主呢，买那个，你们出门困难上大概没有呀？困难别了，来你们交票，我话对了。俺过天里买的呀，老家话的咯，哦，过天在东北过，老家的那个，买的呀，买一百个就那个，米都来我没话不，没有别来那个吧？喏，起码个楼里的十楼嘛，没楼下贵，买一百二嘛，买一些喏，三阿五那什么高一些喏。我讲买你得把嘞贵喏，就那没得不骗你嘛，说了吧，就那都没奥奈了吧？喏，他那顶顶啊子。Sí, mi hermano.